င်္ဂလာပါခင်ဗျရန်ကုန်ခေတ်ကနေဒီကနေ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။ထိုင်းနိုင်ငံဂျိုင်းဝင်းကြီးကနေပြည်တော်ကိုလျှို့ဝှက်လာရောက်ပြီးဒေါအောင်ဆန်းစုကြည်ကိုတွေ့ဆုံခဲ့တယ်လို့ထုတ်ပေါ်ပြောဆိုလိုက်သလိုအာဆီယံနိုင်ငံဂျိုင်းဝင်းကြီးအစည်းအဝေးမှာဒေါအောင်ဆန်းစုကြည်ရဲ့သတင်းစကားကိုဖတ်ကြားပွဲရှိနေတယ်လို့ဆိုပါတယ်။ဆရာနာရှင်ဒေါ်လန်ရဲ့အတွက်တိုက်ပွဲဝင်နေတဲ့ PDF အတွက်လက်နက်ခဲယံရိတ်ခါနဲ့ဆေးဝါးတွေအဓိကဖြစ်တင်းနေပြီဖြစ်တယ်လို့ယာယီသမရဒူဝါလက်ရှိလကပြောဆိုခဲ့သလိုဒေါ်လာရေးကအချိန်တက်လာလေးလေးအောင်ဘွဲကိုမြင်ရလေးလေးဖြစ်တာကြောင့်ပုံမအားထက်အပင်မန့်ခံပြီးစွစွစည်းစည်းနဲ့ချီတက်ကြဖို့ဝင်ကြီးချုပ်မန်ဝင်းခိုင်တန်းကနှိုးဆော်ထားတဲ့သတင်းပါဝင်ဒီကနေ့နေ့လယ်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းသတင်းကတော့ထိုင်းနိုင်ငံသားရေးဝင်ကြီးနွန်ပရမိုဝီနိုင်ဟာဇော်လိုင်လာ9ရက်နေ့မှာနေပြည်တော်ကိုလျှို့ဝှက်လာရောက်ခဲ့ပြီးဒေါ်အောင်ဆန်းစုကြည်နဲ့တွေ့ဆုံခဲ့တယ်လို့အာဆီယံနိုင်ငံသားရေးဝင်ကြီးများအစည်းအဝေးမှာထုတ်ဖော်ပြောဆိုလိုက်ပါတယ်ဇော်လိုင်လ17ရက်နေ့ကစပြီးအင်ဒိုနီးရှားနိုင်ငံမှာကျင်းပနေတဲ့အာဆီယံနိုင်ငံသားဝင်ကြီးအစည်းအဝေးမှာထုတ်ဖော်ပြောဆိုခဲ့တာဖြစ်တယ်လို့သတင်းရင်းမြစ်တွေကိုကိုးကားပြီးဂျိုတိုသတင်းဌာနကနေသတင်းဖော်ပြထားပါတယ်။ဂျိုတိုသတင်းအရဒေါ်ဆန်းစုကြည်စီကသတင်းစကားကိုလည်းဒီကနေ့ဇော်လိုင်လ17ရက်နေ့အာဆီယံနိုင်ငံသားဝင်ကြီးများအစည်းအဝေးမှာဖတ်ကြားပွဲရှိတယ်လို့လည်းသတင်းဖော်ပြထားပါတယ်။ထိုင်းနိုင်ငံသားဝင်ကြီးဟာဇော်လိုင်လ9ရက်နေ့မှာနေပြည်တော်ကိုထိုင်းစစ်တပ်ရဲ့အထူးလေရင်နဲ့နေချင်းပြန်လာရောက်ခဲ့ပြီးအဲ့ဒီလိုလာရောက်မှုသတင်းကိုစေကောင်စီဘက်ကသတင်းမထုတ်ပဲလျှို့ဝှက်ထားခဲ့ပါတယ်။ရန်ကုန်ခေတ်သတင်းဌာနကနေထိုင်းနိုင်ငံသားရေးဝန်ကြီးဟာဇွန်လ9ရက်နေ့မှာနေပြည်တော်ကိုနေချင်းပြန်လာရောက်ခဲ့တဲ့အကြောင်းနဲ့အဲ့ဒီသတင်းကိုစေကောင်စီဘက်ကမထုတ်ပြန်ပဲလျှို့ဝှက်ထားခဲ့တဲ့အကြောင်းကိုလည်းသတင်းအကြေအဝတ်ဖော်ပြခဲ့ပြီးဖြစ်ပါလိမ့်ခင်ဗျ။ဒီတစ်ခါဆရာနာရှင်တော်လန်ရဲ့အတွက်တိုက်ပွဲဝင်နေတဲ့ပြည်သူကာကွယ်ရေးတပ်မတော် PDF အတွက်လက်နက်ခဲယံရိတ်ခါနဲ့ဆေးဝါးတွေအဓိကဖြည့်တင်းနေပြီဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရ UNG ယာယီသမရဒူဝါလက်ရှိလာကပြောဆိုလိုက်ပါတယ်။ဇူလိုင်လ17ရက်နေ့ကအမျိုးသားညီညွတ်ရေးအစိုးရရဲ့23ညိန်နောက်အစိုးရဖွဲ့အစည်းအဝေးမှာယာယီသမရဒူဝါလက်ရှိလာကနေပြည်သူကိုအသိပေးပြောဆိုခဲ့တာပါ။အမျိုးသားညီညွတ်ရေးအစိုးရအနေနဲ့လက်နက်ခဲယံမိကျောက်ဝယ်ယူဖြည့်တင်းရေးနဲ့ပြည်သူကာကွယ်ရေးအဖွဲ့ဝင်တွေရဲ့ရိတ်ခါဆေးဝါးစတဲ့အသုံးစရိတ်တွေကိုအဓိကထားပြီးဖြည့်တင်းနေတယ်လို့နေဦးတော်လိုင်းရေးမှာဆရာနာရှင်ကိုအမြင့်ပြတ်ချိန်မုံရေးအတွက်အင်အားနှဲပါလို့မရပဲကနအစုံကနေအလုံးဝိုင်းဝန်းအားဖြည့်ကြဖို့ကိုလဲယာယီသမရကတိုက်တွန်းနှုတ်ဆော်ထားပါသေးတယ်။လက်ရှိစစ်ကောင်စီရဲ့လှုပ်ရက်တွေကြောင့်ပျက်စီးဆုပ်ယုပ်သွားတဲ့လူတို့ရဲ့ဒဏ္ဍာရီဥစ္စာတွေအထွေထွေစီးပွားရေးချွတ်ချုံကျမှုနဲ့ငွေကြေးဖောင်းပွားမှုဒဏ်တွေကိုပြည်သူလူထုကအလူအလဲခံစားနေရတယ်လို့ဒီလိုအချိန်နဲ့မျိုးမှာလက်နက်ကင်ခုခံတော်လန့်စစ်ကိုစင်နှွဲရတာဖြစ်တဲ့အတွက်မြေပြင်ကပြည်သူကာကွယ်ရေးအဖွဲ့တွေအနေနဲ့လဲမိမိတို့အစိုးရဘောပုံမခိုင်မြဲတဲ့ယုံကြည်မှုတွေဖြစ်တော့အောင်စူးစမ်းတိစောက်ကြဖို့နဲ့မိမိတို့ရဲ့စီမံခန့်ခွဲရေးနီးနာတွေကိုလည်းဝင်ကြီးဌာနအချင်းချင်းပုံမချိတ်ဆက်အားကောင်းအောင်တိစောက်ကြဖို့အထူးတိုက်တွန်းလိုပါတယ်လို့ယာယီသမရဒူဝါလက်ရှိလက်ကပြောဆိုခဲ့ပါတယ်။ဒါအပြင်ဒေါ်လန်ရဲ့အချိန်တက်လာလေလေအောင်ပွဲမြင်ရဖို့ပုံမနီးစပ်လာလေလေဖြစ်ပြီးမန်းဝင်ကနီးလေပုံမပင်ပန်းစွာစူးစမ်းကြရလေပဲဖြစ်တာကြောင့်အခုလိုအောင်ပွဲနဲ့အနည်းဆုံးရောက်ရှိနေပြီဖြစ်တဲ့အချိန်ကာလမှာဗတ်ပေါင်းဆောင်ကနေစွစွစည်းစည်းနဲ့ချီတက်ကြဖို့ကိုလည်းပြည်အောင်စုဝင်းကြီးချုပ်မန်းဝင်းခိုင်တန်းကတိုက်တွန်းပြောဆိုခဲ့ပါသေးတယ်ခင်ဗျအခုတခါမြန်မာစစ်တပ်အနေနဲ့နိုင်ငံတော်ဝန်ထမ်းဆောင်ရမှာမြည်သူတရားပြက်ပြက်ကိုမပြတ်တဲ့စိတ်နဲ့ဆောင်ရွက်နေတယ်ဆိုပြီးအာနာသိန်းစစ်ကောင်းဆောင်အကြမ်းဖက်မင်းအွန်လိုင်းကပြောဆိုလိုက်ပါတယ်ဇွန်လက10ရက်နေ့မှာရသေးတောင်ဘူးတီတောင်မြို့ကိုသွားရောက်တဲ့ခရီးစဉ်အတွင်းဘူးတီတောင်မြို့မှာပြုတ်လုခဲ့တဲ့စစ်ကောင်စီလက်အောက်ခံဒေသဌာနဆိုင်ရာနဲ့တပ်နယ်အရာရှိစစ်တီတွေကိုတွေ့ဆုံတဲ့အချိန်မှာမင်းအောင်လိုင်ကပြောဆိုခဲ့တာပါနိုင်ငံတော်ဝန်ကိုယူပြီးတဲ့နောက်သူတို့ကိုဗတ်ပေါင်းဆောင်ကနေတိုက်ခိုက်မှုတွေပိတ်ဆို့မှုတွေကြောင့်နိုင်ငံရေးခက်ခဲတွေကြုံတွေ့နေရတဲ့အတွက်မောခါမုံတိုင်းကြောက်ရောက်ခဲ့တဲ့ဒေသတွေကိုကူညီကယ်ဆယ်ရေးလုပ်ငန်းတွေဆောင်ရွက်ရမှာလိုအပ်ချက်တွေရှိနိုင်တယ်ဆိုပြီးအပြစ်လွှဲချထားပါတည်တယ်ဒါပြင်မုံတိုင်းမတိုက်မီအချိန်ကတည်းကစစ်ကောင်စီအနေနဲ့ကြိုတင်ပြင်ဆင်မှုတွေဆောင်ရွက်နိုင်ခဲ့တဲ့အတွက်ရခိုင်ပြည်မှာအသေးအပြောက်အနည်းဆုံးနဲ့ကြော်ဖြတ်နိုင်ခဲ့တယ်ဆိုပြီးတော့လေမင်းအောင်လိုင်ဟာသူ့ကိုယ်သူချီကျူးပြောဆိုသွားခဲ့ပါသေးတယ်။ဒါပေမဲ့မင်းအောင်လိုင်ဟာဒီမိုကရေစီအစိုးရကိုဖြုတ်ချပြီးနိုင်ငံအာဏာကိုမတရားသိမ်းယူခဲ့တဲ့သူဖြစ်တယ်လို့တနိုင်ငံလုံးမှာလည်းလက်နက်အားကိုပြီးနီလန်ပေါင်းစုံနဲ့လူတက်နေတဲ့မင်းအောင်လိုင်ကတရားမပြတ်ဘူးလို့ပြောဆိုတာဟာစိတ်ပျက်စရာကောင်းတယ်လို့လဲဝေဖန်သူတွေကရှိနေပါတယ်။ဒါ့အပြင်မုံတိုင်းတံကိုအသက်လူပြီးဖျက်ချော်ခဲ့ရတဲ့ရခိုင်ပြည်သူတွေကိုကူညီပေးမဲ့ UN အပါအဝင်နိုင်ငံကအဖွဲ့အစည်းတွေကိုလည်းခရီးသွားလာခွင့်နဲ့ကူညီရဲ့လုပ်ငန်းတွေကိုပိတ်ပင်ထားပြီးတော့မှရခိုင်ပြည်ကိုလာပြီးပ
ီသူတွေကိုချစ်ဟန်ဆောင်လောက်ပြပြောဆိုနေခြင်းသာဖြစ်တယ်လို့ဒေတာကန်တွေကပြောဆိုနေကြပါတယ်ခင်ဗျာဒီတစ်ခါမွန်ပြည်နယ်ကသတင်းကိုကြည့်အောင်ပါမွန်ပြည်နယ်ကြိုက်ထုံမြို့နယ်ရန်ကုန်မော်လမြိုင်အဝေးပြေးလမ်းမကြီးပေါ်မှာအကြမ်းဖက်စစ်ကောင်စီတပ်ရင်တန်းကို GNL PDF ပူးပေါင်းတပ်တွေကနေပြစ်ခတ်တိုက်ခိုက်မှုအတွင်းစေကားတွေမောင်းပြေးသွားကြတယ်လို့ကြိုက်ထုံတော်လန်ရိတ်အင်အားစု KRFC ကနေသိရပါတယ်ဇော်လိုင်းက17ရက်နေ့နေ့လယ်ပိုင်းမှာကြိုက်ထုံမြို့နယ်မယန်းချောင်ကျေးရွာအုပ်စုနဲ့မုတ်ပလင်ကျေးရွာအုပ်စုအကြားဖြတ်တန့်သွားလာနေတဲ့အကြမ်းဖက်စစ်ကောင်စီတပ်ရဲ့9စီးပါရင်တန်းကိုစီရဲ့ပြင်မှတ်ဖြစ်တတ်မှတ်ပြီး GNL PDF ပူပေါင်းတပ်တွေကနေလက်နက်ငယ်တွေ40မမတွေနဲ့ပြစ်ခတ်တိုက်ခိုက်ရမှာစစ်ကားတွေကိုထိမှန်ခဲ့တယ်ဆိုပါတယ်အဲ့ဒီနောက်အကြမ်းဖက်စစ်ကောင်စီတပ်ရင်တန်းမှာပါတဲ့တပ်သားတွေဟာလမ်းမေးဝဲရမှာရှိတဲ့နေအိမ်တွေကိုလက်ပြဘုံတွေလက်နက်ငယ်တွေနဲ့ရန်တန်းပြစ်ခတ်ခဲ့တဲ့အချိန်အပြစ်မဲ့ပြည်သူတို့လက်ပြဘုံထိမှန်ခဲ့တယ်လို့စစ်ကားတွေကတော့မောင်းပြေးသွားကြတယ်လို့ကြိုက်ထုံတော်လန်ရေးအင်အားစု KRFC ကနေသိရပါတယ်တိုက်ခိုက်မှုကိုတော့ကြိုက်ထုံတော်လန်ရေးအင်အားစု KRFGNU, GNL, ABS, DF နဲ့ဒေါ်ဂျီကန်အဖွဲ့တွေကနေပူးပေါင်းတိုက်ခတ်ခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျအခုတခါမကွေးတိုင်းကသတင်းနေနဲ့မကွေးတိုင်းပေါင်းလို့နေမှာရှိတဲ့ရွာသစ်ရွာနဲ့တက်ကုန်းရွာကအကျန်းဖက်စစ်ကောင်စီတက်နယ်ပြူစော့ထီတွေကိုပြည်သူကာကွယ်ရေးတပ်ဖွဲ့တွေကနေဝင်ရောက်တိုက်ခိုက်ရမှာအကျန်းဖက်စစ်ကောင်စီတက်သားနယ်ပြူစော့ထီစုစုပေါင်း10ဦးသေသွားတယ်လို့ဒေတာကန်တော်လန်ရဲ့သတင်းရင်းမြစ်ကရန်ကုန်ခေတ္တကိုပြောပါတယ်ဇွန်လ17ရက်နေ့မနက်အစောပိုင်းမှာရွာတဲ့ရွာနဲ့တက်ကုန်းရွာကပြူစော့ထီတွေကိုပေါင်းမျိုးတောင်ပိုင်း PDF တပ်ဖွဲ့တွေကနေဝင်ရောက်တိုက်ခတ်ခဲ့တယ်ဆိုပါတယ်တိုက်ခိုက်မှုအတွင်းအဲ့ဒီပြူစော့ထီရွာတွေမှာရှိတဲ့အကျန်းဖတ်စစ်ကောင်စီတပ်သား2ဦးနဲ့ပြူစော့ထီ10ဦးပေသွားတဲ့အပြင်အကျန်းဖတ်စစ်ကောင်စီတပ်သားနဲ့ပြူစော့ထီတွေစခန်းချနေထိုင်တဲ့နေအိမ်ကိုလည်းမိရှုရှင်းလင်းခဲ့ပြီးတော့လက်နက်အချို့လည်းတင်းစီရရှိထားတယ်လို့ဒေတာကန်တော်လန်ရဲ့သတင်းရင်းမြစ်ကပြောထားပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ကျွန်တော်ခစ်တက်ကနေဒီကနေ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ